အခုနှလုံးစင်မှာကျွန်တော်တခြားအကူတွေနဲ့ပေါ့နော်ကျွန်တော်တခြားနုပညာအကူတွေနဲ့ကျွန်တော်တရှင်းသွဲလုပ်ထားတယ်မကြခင်ဆိုထွက်လာမယ်ပေါ့နော်အဲ့ဒါလည်းစောင့်ပြီးတော့မှချီပေးပါအောင်အားပေးပါအောင်လို့ပြောရှင်ပါတယ်ဒါပြောရှင်ဆိုနောက်ပိုင်းမှာတော့ကျွန်တော် mini album လေးတွေလည်းလုပ်ဖို့စဉ်းစားထားတယ်ပေါ့နော်အချင်းနေစုနေတုံးရှိသေးတယ်ဆိုတော့အကောင့်ထဲပေါ်နိုင်လားမပေါ်နိုင်လားတော့စူးစမ်းရအောင်ပေါ့နော်ကျေးဇူးပါမှာဒါပြီးရင်းဆိုနောက်ထပ်အချင်းအစ်စ်ကလေး single တော့ထွက်ဖို့လုပ်နေရပြတော့အဲဒီအနုပညာလမ်းကြောင်းကိုမလျှောက်ခင်မှာတော့ကတော့ကုမ္ပဏီလုပ်လုပ်တယ်ပေါ့နော်ကုမ္ပဏီဝန်ထမ်းဆိုတော့မနဲ့တော့ညပြန်နေမနဲ့တော့ညပြန်နေမနဲ့တော့ညပြန်နေနဲ့နှစ်နဲ့ချီလာတယ်ပေါ့နော်နှစ်နဲ့နှစ်နဲ့ချီလာတယ်ဒါပြီးရင်းဆိုအဲ့ကိုလုပ်တဲ့အလုပ်ကလည်းဟိုအရန်ကိုဝါဒနာပါတာမဟုတ်တဲ့ညကိုအရန်ခက်တယ်လို့ခံစားမိတယ်အဲ့နှစ်တာလုံးမှာနှစ်နှစ်တာလုံးမှာကျွန်တော်အာငါအဆူရောအရင်ဖြစ်နေတယ်ဆိုတော့စိတ်ကတော့ငငယ်လေးကရှိတဲ့အချိန်ကျတော့လေငါအလုံးလုံးနေနေဆိုရင်တခါကျရင်ဆိုအဆူရောနဲ့ဝေးဝါးပြီလို့ခံစားမိရေပေါ့နော်ဒါပေမဲ့စိတ်ထဲကနေတော့အားမလျှော့နဲ့ဘူးဖះကိုဆူတောင်းမယ်ဖះနဲ့သွားမယ်ဖះဖြစ်ခိုင်းလို့ရှိရင်ဆိုဖြစ်မယ်ပေါ့နော်အဆူရောအဲဆိုတော့ကျွန်တော်မျောလင်းချက်လေးနဲ့ကျွန်တော်တွိုင်းနဲ့မှဒီ The Voice မြန်မာနဲ့ join ဖြစ်သွားတယ်ပေါ့နော်အနုပညာလမ်းကြောင်းထဲကိုရောက်လာတဲ့အချိန်ကျတော့လေဘယ်လိုပြောမလဲအချိန်မဲလို့ထင်တယ်ကအချိန်မဲလို့ထင်တဲ့အချိန်ကျတော့အကုန်လုံးကကျွန်တော် support ဖြစ်တယ်ပေါ့နော် The Voice မြန်မာအစကျွန်တော် RPA ပြည်သက် volunteer တွေကအစအကုန်လုံးပဲသူတို့အရန် support ပေးတဲ့အချိန်ကျတော့ကျွန်တော်အရန်ကြီးခက်ခဲလာတယ်ဆိုရဲအချိန်တွေတော့မဖြစ်လာသေးဘူးဆိုရင်မဖြစ်လာဖို့လည်းမျှော်လင့်ပါတယ်ဂျက်စီမှာလည်းဆူတောင်းထားတယ်ဆိုတော့မဖြစ်ဘူးကျွန်တော်ကတော့ကျွန်တော်ဆိုရဲဆိုသချင်းဆိုတာများတော့ဖြစ်ကကျတော့ pop သချင်းတွေဆိုတာများတယ်ဆိုတော့ pop သချင်းပိုင်းကိုတော့ပုံများတယ်ပေါ့နော်ဟုတ်တဲ့ရှင်နေဆိုမဲ့ pop rock တွေဆိုမဲ့နောက်ပိုင်း country လေးနဲ့လည်းထည့်ဆိုမဲ့ပေါ့နော် creative တွေလက်ခံတဲ့တခြင်းမျိုးပုံစံတွေတော်တော်များတယ်လို့ကျွန်တော်ကြိုက်တယ်ဆိုတော့အဲ့တခြင်းတွေအကုန်လုံးလည်းကျွန်တော်သွားရှင်တယ်အဲ့ပုံစံတွေသွားမယ်ပေါ့နော်ဒါပေမဲ့ creative တွေအတွက်လည်းမယူသွားရအောင်ဆိုပြီးတော့မှကျွန်တော် creative ဖြစ်ဖြစ်နဲ့ကျွန်တော်သွားရှင်တယ်ပေါ့နော်အဲ့ဒီမျိုးတော့စဉ်းစားထားတယ်စဉ်းစားထားဆိုကျွန်တော်ညီမလေးနဲ့လည်းကျွန်တော်ညီမလေးအီဒီအမ်တွေပါတယ်သွားတာတော့ဒုံဒုံတိုင်းတိုင်းနေနေတော့အဲ့မျိုးဆိုတော့ကျွန်တော်လည်းအဲ့တူနဲ့နေတာကြတော့အဲ့ဒါလေးလည်းကြိုက်လာတယ်ပေါ့နော်အဲ့ဆိုအဲ့ EDM နေလဲကျွန်တော်ကောဖို့စိတ်ကူးထားတယ်ဗျာဟုတ်တယ်ဗျာတခါတလေကြာရင်ဟိုကျွန်တော်ကတော့အခုလောတဲ့အကြီးတော့မဟုတ်သေးဘူးနော်သူကြုံရတာကျွန်တော်ကဓာတ်ပုံနေပါတယ်ဆိုရင်နည်းနည်းမောင်ပြီးတော့မှဒီလူကိုလူတယောက်ကြည့်လိုက်လို့ရှိရင်ဆိုဓာတ်ပုံကြည့်လိုက်ပြန်ဆိုနည်းနည်းလေးဇဝေဇဝါဖြစ်သွားတဲ့ပုံမျိုးတွေကိုကြိုက်တာဒါပေမဲ့ကျွန်တော်ဖန်နေကြကျွန်တော်အဲ့လိုမျိုးပုံတွေမဲသူးနေရပဲမောင်မောင်မဲမဲကြီးဆိုမျိုးပေါ့နော်သူတို့မျက်နှာကိုမြင်ချင်တာဆိုတော့အဲ့လိုမျိုးလေးတွေတော့ရှိရဲဆိုတော့ကျွန်တော်တို့လောက်ပြချင်တာနဲ့ဟိုပြိသက်တွေရဲ့လိုချင်တဲ့အရာကိုမညှိရပါဘူးเนาะကျွန်တော်လည်းကျွန်တော်တစ်ခါကြိုက်လဲကျွန်တော်လိုချင်တဲ့အရာကိုသူတို့ share ပေးရမယ်သူတို့လိုချင်တဲ့ပုံစံလဲကျွန်တော်တစ်ခါကြိုက်ဆိုယူပြီးတော့မှကျွန်တော်လုပ်ပြရမယ်ဆိုတော့အဲညှိရပါဘူးเนาะအဲ့လိုမျိုးတော့ညံ့နေကြတာ